ပေါ့နော်မိမေကလည်းဒီချင်းလေးကောင်းတယ်အဲဒါကြောင့်မလို့တမီးဒီချင်းလေးကိုကာပါဆောင်းအနေနဲ့ဆိုပြီးခဲ့တာပါအဲ့ဒီချင်းလေးကြတော့ပေါ့နော်တမီးရဲ့နေဝဲတွေသွားတဲ့အခါမှာအဲဖြူစင်ကျော်ပွင့်ကားပြီဆိုလို့ရှိရင်ပေါ့နော်အဲ့ဒီချင်းလေးပေါ့နော်တောင်းဆိုကြရတယ်အများကြီးတွေ့ရတယ်ပေါ့နော်အဲ့လိုမျိုးပွဲတွေမှာဆိုလို့ရှိရင်တမီးအသေးတစ်ချမ်းလေးဆိုပေးပါအောင်အသေးတစ်ချမ်းလေးတန်းအ
မင်္ဂလာပါရှင်။တမိနာမည်ကတော့ဖြူစင်ကျော်ဖြစ်ပါတယ်။တမိအနုပညာကိုဂီတလောကကိုစပြီးတော့ဝင်ရောက်ဖြစ်ခဲ့တာကတမိ၄နှစ်တုန်းကပေါ့နော်။ဖဖေရဲ့မမေရဲ့တရားပြသမှုနဲ့အနုပညာလောကကိုစပြီးတော့ဝင်ရောက်ဖြစ်ခဲ့တာပါရှင်။မင်းဘယ်လိုပြန်မြင်ခဲ့တာလဲဆိုတော့ဒါဖဖေနဲ့မမေရဲ့ပေါ့နော်တိုက်တွန်းအားပေးမှုနဲ့တမိတို့ဒါ2013မှာတုန်းကပေါ့နော်။ဇိုကရည်တီတိုင်းမှာပေါ့နော်ပြန်မြင်ခဲ့တယ်။ပြီးတော့2019 Starless Sky ဂျိန်လေးဂီတမောကောင်းကင်မှာလည်းပြန်မြင်ခဲ့ပါရှင်။အဲတမိဆိုလို့ရှိရင်ပေါ့နော်ဒါမေအချင်းမစစ်လူလာတချင်းလေးတွေပြီးတော့ဗလောင်လန်းတချင်းလေးပေါ့နော်အဲ့ဒီချင်းလေးနဲ့မမိခဲ့တာမိခဲ့ပါလေ။တမိကိုယ်တိုင်မရွေးချယ်ပြတာမဟုတ်ပါဘူး။တမိရဲ့မိမိပေါ့နော်။တချင်းလေးတွေကိုတမိရဲ့မိမိရပဲအားလုံးရွေးချယ်ပြခဲ့တာပါ။ဒီချင်းလေးကပေါ့နော်ပွဲမှာဆိုလို့ရှိရင်ပေါ့နော်တမိအတန်နဲ့လေပေါ့နော်လိုက်ဖက်တယ်လို့ထင်လို့ပေါ့နော်မိမိကလည်းဒီချင်းလေးကောင်းတယ်။အားကြောင့်မလို့တမိဒီချင်းလေးကိုကာပါဆောင်အနေနဲ့ဆိုပြခဲ့တာပါ။အဲ့ဒီချင်းလေးရဲ့ကြတာပေါ့နော်တမိနယ်ပွဲတွေသွားတဲ့အခါမှာအဲဖြူစင်ကျော်ပွဲငါးပြီဆိုလို့ရှိရင်ပေါ့နော်အဲ့ဒီချင်းလေးပေါ့နော်တောင်းဆိုကြရတယ်အများကြီးတွေ့ရတယ်ပေါ့နော်။အဲ့လိုမျိုးပွဲမှာဆိုလို့ရှိရင်တမိကိုအသေးတစ်ချမ်းလေးဆိုပေးပါအောင်အသေးတစ်ချမ်းလေးတဲ့အဲ့လိုမျိုးလေးခေါ်ရင်းလေးတွေ့ရပါတယ်။ဟုတ်အဲ့ဒီပုံမှာတော့အရင်မဲဝန်တာပီတီဖြစ်ရပါတယ်။တမိရဲ့အတန်းကြတော့ပေါ့နော်ဒါအတန်းအေးလေးတဲ့ဘက်မှာပါတော့လေပိတ်တက်တရဒီချင်းလေးနဲ့လိုက်ဖက်တဲ့အတန်းလေးရချိုးတယ်ပေါ့နော်ပြီးတော့ဒီချင်းလေးအပေါ်ပေါ့နော်တဝင်ခန်းစားမှုပေါ့နော်အဲ့လိုမျိုးလေကောင်းတယ်လို့လည်းပြောကြပါတယ်ဟုတ်ပိတ်တက်တရပေါ့နော်တော်တော်များပိတ်တက်တရတမိတို့ကိုဒါမြန်မာတန်စင်နဲ့ပဲပို့ပြီးတော့အားပေးကြတာတွေ့ရပါတယ်အော်မြန်မာတန်တီချင်းလေးပဲဆက်လက်ပြီးတော့စိုးပေးပါလို့ပြောကြပါလိမ့်ရှင်။လုံလုံစင်ကတော့ပေါ့နော်တမီးဒါပွဲရထွက်ဖြစ်တယ်ပြီးတော့တမီးရဲ့ကိုပိုင်တီချင်းလေးတွေပေါ့နော်အတန်တော့တမီးသွားပြီး MTV လေးရိုက်ဖို့တော့ရှိပါလိမ့်ရှင်။ပြီးတော့တမီးရောထင်းရှူးရေပေါ့နော်တေးတန်သွင်းရလဲလာပြီးတချင်းလေးအပ်ထားပါလိမ့်ရှင်။အဲ့ဒါလေးလုပ်ဖြစ်ပါမယ်ရှင်။တမီးငငယ်တုန်းကပေါ့နော်ခုနှစ်နှစ်အရွယ်တုန်းကဖဖေကိုယ်တိုင်တင်ပေးထားတယ်ပေါ့နော်ဒီတချင်းလေးဖဖေကိုယ်တိုင်တီးရတဲ့ဗီဒီယိုဖိုင်လေးပေါ့နော်တချင်းလေးရဲ့အမီကတေတုံဝေကတေတချင်းလေးဖြစ်တယ်တေပုံမှာဆွဲတေတချင်းလေးနဲ့ဖုံဖုံပြိသက်တီလူပြိသက်တီရဲ့ချစ်ခင်အပင်မရရှိခဲ့ပါရှင်2013တော့ပေါ့နော်ဇိုကရည်တီပြိုင်ပွဲမှာတိုင်းမှာပေါ့နော်မဟာဂီတနဲ့ပထမဆုံးရရှိခဲ့ပါတယ်။ပြီးတော့2019 Starless Sky ဂျေရီဂီတမူကောင်းငင်မှာ level 1နေပြီးတော့ level 5တိပေါ့နော်ပထမဆုံးရရှိခဲ့ပြီးတော့ final မှာ the best of Starless Sky ဝင်လာဆုံးရရှိခဲ့ပါတယ်ရှင်။ပထမဆုံးရရှိသွားသူကတော့အသက်အငယ်ဆုံးဖြစ်တဲ့မဖြူစင်ချောင်းဖြစ်ပါလေခင်ဗျာ။ Congratulations to you.ဆက်လက်ပြီးတော့လည်းတမိရဲ့ကိုပိုင်တင်းတင်းချင်းလေးတွေထပ်ဖို့ရှိပါတယ်။အားလုံးပဲဆက်လက်ပြီးအားပေးကြပါအောင်လို့ပြောချင်ပါတယ်ရှင်။